သာသနာတော်နှစ်2560ပြည့်နှစ်ကောဇာတဂရီ1388ခုနှစ်ဂုရုဝတ္တန္တမုဥ္ဒုမုတွင်ကာလဝါကောင်လပိကျော်ကိုရ2016ခုနှစ်ရှင်လပိုင်းဩဂတ်လ28ရက်စနေနေ့ညတွင်ရန်ကုန်တိုင်းမော်ဘီမြို့နယ်မော်ဘီမြို့အဝင်းချောင်းကြီးရွာဓမ္မဒုဒ္ဒဇေတဝန်တော်ရစေကိနာဓမ္မကျောင်းတိုက်ကြီးအတွင်ဆင်းရင်ချင်းပါတဲ့ဓမ္မသဘင်နိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းတွေကိုကျင့်လို့ကြံလို့အားထုတ်လို့ကြတဲ့ပုဂ္ဂိုလ်တွေအတွက်နှညာဤ3ရက်တရားစခန်းပေါ့ပိဋကသုံးပုံတို့တွင်သုတ်တန္တပိဋကနိကေ9ရက်တို့တွင်ဒီကနိကေပါဠိကဝတ်ပါဠိတော်အထံကထာမှာပါတဲ့ဓတ္တုတ္တရိယသုတ်တန္တရားတော်မြမလိုအမိပြီးတော့ဒီလိုမဟုတ်သေးဘူးဆိုရင်တရားတော်အပိုင်း6ပေါ့အမှန်ကတော့6ကို6မျိုးဟောဖို့ပါပဲရှိရှိတရားတွေကိုပဲအရေးအတွက်တရားစုံမှုမစုံဖို့အတွက်ပို့ကြည့်အောင်ပို့သဘောပေါက်အောင်ဟောပေးပါအောင်ဒီတရားတော်မြတ်ကြီးကဘုန်းတော်ဒီမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားအလွန်တန်ဖိုးကြီးတယ်အလွန်အကျိုးကြီးတယ်အလွန်ကျေးဇူးများတယ်တော်တံမိုးကြီးအကျိုးကြီးကျေးဇူးများတဲ့တရားတော်တွေကိုတန်ခါတော်မြတ်အပေါင်းအရှင်ကောင်းတွေကမပြောင်းမပြည့်အောင်ရွတ်ဆောင်တော်မူခဲ့။ဒါကြောင့်တရားတော်ကိုမဟောသေးမီမနာသေးမီမှာဘုရားတရားတန်ခါရတနာမြတ်သုံးပါးရဲ့ဂုံကျေးဇူးတွေကိုဥထိပ်မှာပန်းစင်ပြီးတော့တရားပိုင်ရှင်အစီဖြစ်တော်မူသောအစိမ်းရသုံးလောကထွန်းထားတပည့်ညူဘုရားရှင်ကိုယ်တော်မြတ်ကြီးအားနမောတတအစချီတဲ့မဟာပဏမဘုရားရှိခိုးကြီးနဲ့တရားဟောသူတရားနာသူပရိသတ်အပေါင်းတို့ကသုံးချိန်သုံးကောက်ယူသည်လေးမြစွာနှုတ်ချီမှုရှ िख ိုးလိုက်ကြပါအောင်စို့နမောတတ္တာဘဂဝါတောအရဟတောသမ္မာတံဗုဒ္ဓတာနမောတတ္တာဘဂဝါတောအရဟတောသမ္မာတံဗုဒ္ဓတာနမောတတ္တာဘဂဝါတောအရဟတောသမ္မာတံဗုဒ္ဓတာတာတုတာတုတာတုတန်တုတ်တရံပဝေခာမိဓမ္မံနိဗ္ဗာနပတ္တိယဒုက္ခတန္တကိရိယာယတပ္ပကံထပမောဇနံသာသနာတော်မှာဘုရားရှိခိုးတော်မြတ်ကြီးပြီးအကန့်တဝကတွေကအမြတ်ဆုံးအဂန္တဝကလည်းဒီမှာတော့မှပညာဣတရေအမြတ်ဆုံးဖြစ်တဲ့အရှင်သာရိပုတ္တမထေရမြတ်ကြီးအာမခံခေါ်တဲ့တရားနိဗ္ဗာန်ရောက်ဖို့တရားတဲ့ဒီတတ်သုတ်္တရာသုတ်တံကနိဗ္ဗာန်ရောက်ဖို့ဆိုဘုရားဘာသာဝင်သူတော်စင်တွေသိတဲ့အတိုင်သစ္စာ၄ပါးထိုးတွေမသိဘဲနဲ့တော့ဘယ်လိုမှနိဗ္ဗာန်မရောက်သောတပတိမေအရိယာမေညာတဂရဂမိမေအရိယာမေညာအနာဂမိမေအရိယာမေညာအရဟတမေအရိယာမေညာနေသစ္စာ၄ပါးကိုထိုးသွင်းပြီးသိတယ်သစ္စာ၄ပါးကို၄ပါးသောကိစ္စ16ပါးသောကိစ္စတို့နဲ့သိတယ်မိမိတို့တရားအထုတ်တဲ့အခါမှာလဲသစ္စာ၄ပါးကိုသိမှရတယ်သစ္စာဝိနိမုတ်တော်ဓမ္မနာမနတ္ထိဘုရားခေါ်တဲ့တရားတော်တွေဟာသစ္စာ၄ပါးကလွတ်တာရှိကုန်မရှိရှိကုန်မရှိဒါကတရားတော်ကိုချီးမွမ်းတော်မူတဲ့အတွက်တရားတော်ရဲ့ဂုဏ်ကိုပြောလို့သစ္စာ၄ပါးလွတ်တဲ့တရားမရှိဘူးလို့ဒီလိုပဲယူတယ်လို့နောက်တစ်ဖက်ကပြန်လဲယူရင်ဘယ်တရားနာနာသစ္စာ၄ပါးတိကိုတိရတကယ်ကျင့်ရမှာကလည်းသစ္စာ၄ပါးအကျင့်ကြီးကျင့်ရမှာသစ္စာ၄ပါးကျင့်အကျင့်ကျင့်တဲ့အခါမှာကဒုက္ခသစ္စာတမှုရိယသစ္စာနိရောဓသစ္စာမေဃသစ္စာလို့သစ္စာ၄ပါးရှိဒုက္ခသစ္စာဆိုတာဘာတွေဘာတွေဘာတွေတမှုရိယသစ္စာဆိုတာဘာတွေဘာတွေလို့ပြောဖို့ကလိုသလိုသူတို့တွေဘလို့ကျင့်ရမှာလဲဆိုတာကလည်းလိုတယ်ဒုက္ခသစ္စာဆိုတာဒီပရိသတ်ဒီအခြေအနေဒီတရားစခန်းမှာအခု6ကြိမ်မြောက်ပေါ့လေ
第六毛对不出人，这样超精妙嘛。表的呢，你呢，都看得啥个新表演咯？中的面啊，九比的啊，都看得啥？八的呢？中的面啊，九比的啊？怎么这样得啥出来吧嘞？中间呢，中央六比的路靠呀老王，中间呢，在哪个？怎么这样得啥？中间呢，在哪个？怎么这样得啥？每个得啥家伙？他妈的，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 每个人十八，哎，那个每个得啥？哎，你每个人十八，你在里面有谁能多爱你的？谁的那你当老公的表演？第谁个？不对啊，第谁个都第谁呗？不都是谁骗我呢？第谁的底下漏的？东南方谁骗我呢？第谁的底下漏的？那个那个那个也很难骗我呢？第谁底下漏？啊，你讲谁骗我？不对啊，漏了，你每个人十八漏的。哎，你每个人十八个，每个人得啥路考的？都是多不啦？你罗那得啥子啦？内盘。你罗那得啥子啦？内盘。啊，将啊，啊将啊，都木得得啥？等哪？啊将啊，都考得啥？啊将啊，每个得啥？每个人十八，每个人十八，起码哪里？你罗那得啥面啊？老有老面啊，没么好。哎，那个那白子那白子快来耶！那白快来耶，那么彪，那白子那白子快来。啊，就为多看点啥出来，老给你别猜呢。老哥，咱俩撇的，每年婆娘面呢，内办嘛，就为出来，多看点啥么修，啊，就为多看点啥么修。啊，就为多看点啥，慢的面下巴嘞，老给你别猜。哎，你就为多看点啥撇破，啊，将撇的，等那路径木干那边，老干嘛呗是？啊，你也每年婆娘嘛，是公事。你把我面貌丢在你阿妈，但那老板是公事。但面老几白牙，多看点啥，你都木得样点啥。老狗的那白牙。你罗那得啥呢？没干得啥。哎，这路没有拆墙墙来比了嘛？拆二边半夜。啊，江的目的啊得啥呢？没干得啥个？啊，江的包皮吧。啊，就为多看得啥呢？你罗那得啥？那边那个阿勇的包皮多啊？就俺从俺的阿勇的包皮多。那个姑娘阿头，你的独立哈？你罗那得啥？那边面包个苦肉面的，白切面嘛嘞，人家每年加嘛面嘛。每个人下班必走么玩嘞？苦肉么必走路，白切必走嘛嘞？人家每年加还必走嘛？咱们这个种的呀，大家不出钱的，你那种的呀，大家得啥地方嘛？你罗那得啥呢？每个得啥？我们种。八位九尼亚嘞，都看得上嘞，都木里亚得三位九尼亚，打到心了喏。都看得上嘞，都木里亚得三位九尼亚，都看得上说了九那面九比的，九那面十那面九比的，都看得上。培养一下那心面的嘞，地难的、土难的、九难的，活到地面多好嘞不？如果没地没面的，我们就你呀的，都看得啥出来？没就我们俩就完了。但你业绩的就完了。你都看得啥？就伢大哥他，没就伢都不输赢，把面端的，那边面端，好了。都看得啥的？没就伢都不输赢，把面端的，那边面端的。都看得啥路口的，高速那段六个人下班过，中间你的那边我们面前你了。都说那个的电车挖到那半路，电车转转的。高速那段六个人下面，中间你的的属于那边我，
မမြင်ဘူးနိဗ္ဗာန်နဲ့မကြုံနိုင်ဘူးပေါ့ကွကြုံနာကိုကြုံရင်တဲ့စိတ်မရှိတော့ဘူးဆိုရင်ကြုံညာကိုကြုံရင်တဲ့စိတ်မရှိတယ်လို့ကြုံနာကိုမကြုံခြင်းနေပြန်ရင်လေအဲ့ဒီကြုံတဲ့စိတ်စိတ်ရောက်မယ်ပြန်လေကိုမတွေးခြင်းတဲ့သူတွေဘာလဲရှိဘူးလားကိုမဆုံခြင်းတဲ့သူတွေရှိဘူးလားကိုယ်မတွေးခြင်းဘူးဆိုရင်သူ့ပုံပေါ်လားမပေါ်ဘူးလားဩအေးဒါပဲဒီလောကမှာကျုံနေရတဲ့အကျုံတွေကိုမကျုံညင်တော့ဘူးဆိုလဲစိတ်ကတော့ရောက်နေတာကျုံခြင်းနဲ့ဆိုလဲစိတ်ကတော့ရောက်နေမကျုံညင်တဲ့ဆိုးချိုးကျုံညင်တဲ့ကောင်းချိုးတွေမှန်တယ်များကိုစိတ်ကတော့ရောက်တာပဲဒါမြင်အဲ့ဒါတွေကကိုကျုံညင်လို့ကျုံတာလားမကျုံညင်မဲနဲ့ကျုံနေရတာဆိုတဏှာရှိသမျှဘာဖြစ်လဲကြုံနေရမှာတဏှာပယ်ရမှာဒီကွေးခုလို့ဟောခဲ့လို့မရတော့ဒီလိုမဟုတ်သေးဘူးဆိုရင်တရားနာမယ့်တော်တော်ကောင်းသစ္စာ၄ပါးမှာနိဗ္ဗာန်မြင်မလားနိဗ္ဗာန်မြင်မလားနိရောဓသစ္စာမြင်မလားမြင်ပါဘူးမကတ္တဇမမယားဒီပဲရမလားမကတ္တဇမယားဒီဒါမြင်အဲ့ဒီနိရောဓသစ္စာနိဗ္ဗာန်နဲ့မဂ္ဂသစ္စာမမြင်မရမကြုံသေးတာခဏထားလိုက်အောင်သစ္စာ၄ပါးမှာဒုတ္တရီဒုက္ခသစ္စာတော့မကြုံဘူးလားဘာတုံးဒုက္ခသစ္စာကောင်းတာဖြစ်ဆိုးတာဖြစ်ကြုံနေတယ်ဗျာဒုက္ခသစ္စာပဲဟုတ်ပလားအဲ့ဒီဒုက္ခသစ္စာကိုကြုံနေတယ်ဘာလို့ဖြစ်နေတာဆိုတော့တဏှာကြောင့်မို့လောဘကြောင့်မို့ဖြစ်ချင်တာကြောင့်မို့ဒီနှမျိုးတော့ဒုနဲ့ဆိုင်နေကွဖြစ်ချင်တာရဲ့ကြုံတာရဲ့ဒုနဲ့မဆိုင်ဘူးလားနိရောဓသစ္စာကိုမျက်မှောက်ပြုရမယ်မဂ္ဂသစ္စာကိုပွားရမယ်ဒုက္ခသစ္စာကြုံနေတာတွေကိုပိုင်းခြားသိရမယ်သမုဒယသစ္စာလိုချင်ဖြစ်ချင်တာကိုဗာလဲပယ်ရမယ်ဒီနှမျိုးဒုနဲ့ဆိုင်နေဟိဖြစ်ချင်တာရဲ့ကြုံနေတာရဲ့ဟုတ်လားဘယ်ဟာပယ်ရမှာကြုံနေတာတွေပယ်ရမှာလားကြုံနေတာတွေပယ်ရမှာလားပယ်လို့လည်းမရဘူးပယ်เสียလည်းမလို့ဘာလို့ပယ်ရမှာလဲတဏ္ဍသမုဒိယသစ္စာလို့ခေါ်တဲ့လောဘလိုချင်ဖြစ်ချင်တာတွေကိုတရားအထုတ်နည်းတွေဘလောက်ပဲနီးမျိုးစုံနဲ့ဟောဟောအဖြေကအဲ့ဒီကောင်းတာပယ်လိုက်ပွဲပြီးတယ်လူချင်းဖြစ်ချင်တာပယ်လိုက်ရင်ပွဲပြီးတယ်အဲ့ဒီတဏသမုဒယသစ္စာသစ္စာလို့ပြောပြောဘာပြောပြောဟေးတို့ကတော့တို့သဘောကျတာပဲပြောလိုက်မယ်အဲ့ဒီတဏသမုဒယသစ္စာလောဘဆိုတဲ့ကောင်ကယောနိသောမနတိကာရလားအာယောနိသောမနတိကာရလားစိတ်ကောင်းလားစိတ်ဆိုးလားစိတ်ဆိုးပါဘူးအဲ့ဒါပဲအဖြေရသမုဒယသစ္စာကိုပယ်တော့မယ်တဏကိုပယ်တော့မယ်မကောင်းတဲ့စိတ်ကိုပယ်တော့မယ်ဆိုရင်နဲ့အဲ့ဒါလေးတခုတော့ကျင့်စီခြင်းနော်ကျင့်ပါလားဘာပယ်မှလေးပယ်ခြင်းတာပြောမကောင်းတဲ့စိတ်ကိုပယ်ခြင်းနဲ့ဆိုမင်းတကယ်ပယ်ခြင်းလားနင်းတကယ်ပယ်ခြင်းလားမကောင်းတဲ့စိတ်ကိုပယ်ခြင်းတာဘောဖေအပေးနိဗ္ဗာန်ရောက်မဲ့ခါကြီးပဲပယ်ခြင်းတနည်းပဲရှိတယ်မကောင်းတဲ့စိတ်ကိုနင်းပယ်လို့မရဘူးမင်းပယ်လို့မရဘူးဘာလို့ပယ်လို့ရမှာတော့မပယ်ရရင်တတန္တရာလုံးတိတော့မဟုတ်ပယ်လို့ရတဲ့နည်းရှိတယ်မင်းတော့ပယ်လို့မရဘူးနင်းတော့ပယ်လို့မရဘူးယောဂီကတော့ပယ်လို့မရဘူးဟမ်မင်းလည်းပယ်လို့ပြန်နင်းလည်းမပယ်လို့မရယောဂီကလည်းပယ်လို့မရပယ်လို့မရဘယ်သူကမှပယ်မရရင်တရားမရပယ်ဖေးမှလားတကိုးချီအပယ်ပေးမှလားဟုတ်ပါဘူးတဲ့မကောင်းတဲ့စိတ်ကိုဘယ်သူကပယ်မှလဲဆိုကောင်းတဲ့စိတ်ကပဲပယ်မှလဲဟုတ်လားအာယောနိသောမနတိကာရကိုဘယ်သူကပယ်မှလဲအဲ့ဒါပဲတဏှာကိုဘယ်သူကပါပယ်မှလဲနေတနာကပယ်မှတရားဘလို့အားထုတ်ရမှလဲဆိုတာကိုရှင်းရှင်းကိုပြောချင်တာဟိဩဒီထက်တကယ်တရားလိုချင်တဲ့လူတွေပါလားတကယ်ချင်းချင်တဲ့လူပါလားဟောကျွန်တော်ထင်ပါတယ်ကလေအရင်ဒါမျိုးတွေဟောဘူးပေါ့ကွာဒါတို့ဟောတော့နော်လူကပယ်မှာမဟုတ်ဘူးပုဂ္ဂိုလ်ကပယ်မှာမဟုတ်တတ္တဝါကပယ်မှာမဟုတ်ဘူးအာဓမ္မကိုဓမ္မကပယ်မှာအာယောနိသောမနတိကာရကို
Yoni do manadigara bema. Eratia atoni behi. Mekandesari nirora desari go along weeni de soye. Kune joni yara bale. Doka desane. Namuria desari no kube no. Hola. Shola. Kubaloa male. Tamuria desa danahu, megan ship body boa, megan desari boa do ampi, nirona desa go, miamo bu bureau, doka desa anari shoga. Magone and say go bebua, benenibe chile. Baharungai. Kumui kupi, eddy, Magone say a kupio de eque. Do I can't do a baguan dan dan more than they tigo, anka, ligo. Anga ligo, a can sound the amalo, ku say gomwe, magone say bio. Hola. The answer is say gomwe, chima, magone say babine. Mega disabode, chima, the muria disabale, bio guni. Bina, bina, bakwe. The great duigi, the young, binsi amagong. Ku say gomwe and kumagone sim shiro. ကိုယ်စိတ်ကောင်းမှုတိုင်းမကောင်းတဲ့စိတ်မရှိတော့အဲ့ဒါတရားကျင့်တာလေအဲ့ဒါကိုကျင့်နိုင်မလားဒီပါဟုတ်မလားဒီလိုမဟုတ်သေးဘူးဆိုရင်ဒီလိုမဟုတ်သေးဘူးဆိုရင်သောဝဆတ္တတရဲ့ကလျာဏမိတ္တတရဲ့သူတော်ကောင်းနဲ့ပေါင်းရမယ်တဲ့သူတော်ကောင်းနဲ့အဆုံးမတရားကိုနာကြရမယ်တဲ့ယုတ်တိတိကောင်းနာကြရမယ် ดูเตียบาลุไม่ย่าล่ะเลยสอยดอวะสัตตะตะเนี่ยบาบาไม่ตันดามะก้องเนี่ยตัวกูป้องลุเฮ้ซုံးมะสกาจ้ากูไม่จ้าจินลุเฮ้ซုံးมะสกาไม่จ้าจินเนี่ยสิทธิ์ดัดซูกูบาเนี่ยเผ่าหมดเลยซုံးมะสกาจ้าจินเนี่ยสิทธิ์ดัดเนี่ยเผ่าสุเตียนาจินเนี่ยสิทธิ์กะรีมวยไล่หยองบ่โหล่ะเปลี่ยนคันเป็ดบีเปียวจินน่ะลูอ่ะเผ่าลุไม่อยากอูหนอ ลูกจิ้งกันลูก็เผาลูไม่อยากกูไจ้ลูกจิ้งมาล่ะอีกวยบ่รู้ลูกเผาลูยามมาတော့บาลีอ่ะเผาตัวมาเลยโตวะสัตตะตะลีอ่ะเผาตัวมาโตวะสัตตะตะลีตาชื่อบาเด้โตวะสัตตะตะบาพี่เด้เผาอ๋อเตียนอสงมานาจินเนี่ยสรแล้วหุบบาเลยกวย ဘုဒ္ဓေနာအကင်ခတိဓမ္မေနာအကင်ခတိတန်ခေနာအကင်ခတိသိက္ခာယနာအကင်ခတိဟောထားတာ၄ရှိတယ်ဒီမှာတော့ကြုံလို့ပြောလိုက်အောင်မယ်သူ့အိမ်ကိုတန်ခါဆုံးကတ်ခြင်းလို့ဆိုအကျေကြီးဆောက်တော့ပုံတက်လားလေးတက်လားမသိဘူးမမှန်ပြီတော့တန်ခါအပန်း30ပြင်းနေပြင်းခဲ့တယ်လားတန်ခါ30ဆုံးကတ် ဆုံးကတော့တရားဟောပြီးမှပြောတာပါတရားမဟောခင်တော့မပြောလိုက်ပါဘူးလောင်းကွာလာမင်းအင်ကြီးမင်းလုံကြီးကြီးသားဆွကြည့်မပါဘူးကဲအင်ကြီးဖြူဝတ်ထားတယ်လက်တူစတိကောလန်လည်းမဟုတ်ပါလေလည်းကောလန်နဲ့ပေါ့ မင်းအလူမှာတက်ဖို့အင်ကြီးလေးနဲ့အင်ကြီးလက်ရှိလေးနဲ့စတိကောလန်လေးနဲ့လုံကြီးလေးနဲ့တတ်တတ်ရဝတ်ပါလာကွာအဟုတ်ဘူးဗျာတဲ့တပည့်တော်ကိုယ့်အင်ကိုဆိုတော့အဲ့လိုပဲလွတ်လပ်လပ်နေပြီးဆုံးကတ်လိုက်တာတဲ့ဒီကောင်းပါလေလို့မင်းစိတ်ကူးနဲ့မင်းတော့ကိုယ့်အင်ကိုလွတ်လပ်လပ်ဆိုရင်တော့ဝတ်လို့မရဘူးလားရပါလေဒါပေမဲ့မင်းအင်ကိုပင့်တာဖျားမှုရှိတဲ့တန်ကားလေး
พยาสูมาตะขาตาธนาปอมาปอลาได้ตังกันมิงอ่ะมิงกูมิงกะยูไซดาล่ะตังกากะยูไซดาล่ะมิตังกากูอังการวาผิดได้ด้วยจังโมมิงกะนี่ลุ้ดตะเมียกูตุลุ้ดตะเมียกูตุตะคู่มาไม่อยากอูกว่าตะคู่มาไม่อยากอูลูกดิไดเปียวไลดิเตียงขอบีมาเปียวดาตังกากูดีโอซาเนี่ยซ้องกายหาตะล่ะมิงอะลุซอยญาไอ้บ้องมีเนี่ยตากัดไล่บ่าดอล่ะกูเสร็จสรรนี่ดาบดุเลยเบยาโหสိတ်ดักกองขอดาเลยญัณน่ะไม่ติดเพเนี่ยพญาซ้นတော့กัดလို့ရပါတယ်พญาဘာမှမပြောပါဘူးกูဘလောက်စိတ်ดักအောက်တန်းကြာသွားတာလေရှင်းလားกูပြောတာเบยาစိတ်ดักกองเลยเบยาစိတ်ดักซูเลยလူมันกูไรเนี่ยกูกูหนีจะตัวหนีလို့ရတယ်กูลุกขึ้นมาลุกลุยาดิกูบดุเนี่ยเสร็จสรรค์ได้จี้กูบดุเนี่ยเสร็จสรรค์นี่ล่ะนี่พยาตะคาป่วนโหลตาตนาอซงมาตะคาปอมาปอลาได้ตังหาดิเนี่ยเสร็จสรรค์นี่ล่ะไอ้มันนี่ได้วอซาเนี่ยวุกัดตาเมียมิ้นหามิ้นมิ้นกုံกูมิ้นไม่เลซาโหลมิ้นใจตะหลอกหนีจินนี่โหลมิ้นปิ้นเนี่ยตังหาดิโหอังการวะไม่อยู่ตีได้อะตั่วกูมิ้นอกุโตผิดนี่လက်ခံလားရှင်းလားဘေးဟန်လဲစိတ်သက်ကောင်းဘေးဟန်လဲစိတ်သက်ဆိုကိုလှုပ်ချင်ရလှုပ်နေသည်မြစိတ်သက်ကောင်းလို့ပြောကိုမပြောနိုင်ဘူးတဖက်လူကိုကြည့်ရသေးတယ်ဘာနဲ့ဖြောက်မလဲတန်ခါကိုလေးစားရင်ဒီလိုမဝတ်တော်ဘူးလေကိုဘသူနဲ့ဆက်ဆံနေတာလေကိုခွင့်ရင်နဲ့ကိုခုခုလို့ဆို right right ပေါ့ကိုခွင့်ရင်လည်းကိုရပါလေဆုံးကတာပဲကိုအင်ကဆုံးကရတာပဲအတိတ်ချက်မနေနဲ့ကိုစားပြီးသားကလည်းရတယ်တို့ဘုရားရှင်ကိုရောမြတ်ကြီးကတန်ဃာတို့ဘက်ကအဲ့လောက်ထိပြောပေးတာစားလဲစားလောင်းလဲယူဖုံးပေးတယ်ဒါပေမဲ့ကိုစိတ်တက်ကဘလောက်กว่าလဲတီးတီးခြားခြားထူးထူးခြားခြားချက်ကနိုင်ရင်သားနဲ့မကတ်ရင်အဲ့ဒီစိတ်တက်တွေ့ကြည့်ဟုတ်တို့ပြောတာမားလို့လားဘလို့ကြည်နေကြလဲမားလားတို့ပြောတာဟောမားရင်တော့ပြောမလားငါကားမောင်းနေကပီယံကားမောင်းနေဓမ္မတုထာမောင်းနေကားမောင်းနေចောင်းတကလမ်းဒီပါလေးဆေးတုတ်ထားတဲ့လမ်းပါမြင်းခွာမောင်းလို့ရှိရင်ဘေးကအလိုတော့တကားဖွင့်ငါဆင်းတော့မင်းငါကားပေါ်မှာငါပမန်းသိရလားလို့ဒုသစ္စာဆိုလို့ရတယ်မြင်းညာရှိရနဲ့မြင်းညာကမကူတာတကားမရှိမြင်းညာမရှိရင်ကလမ်းကူရတာခက်တာဒုတက္ကသူကိုဟိုဘက်ဒီဘက်မှာမြင်းညာအဝါကြီးရှိတယ်ကူတိုင်းကူတိုင်းတကားမှာမြင်းညာကနေကြော်ပြီးလိုပြီးကူတာတကားမရှိကိုစည်းကန်းကိုဂယူဆိုင်တယ်ဘယ်ဟန်လဲစိတ်ကောင်းလေကားမောင်းနေဖောက်ပြီးတော့ဟိုကွေ့ဒီကွေ့နဲ့ဟိုလိုလုံးလမ်းခွမောင်းနေရတော့ငါဆင်းတော့မင်းကမင်းမောင်းနေမထင်နဲ့ငါစီးနေတာငါကိုယ်တိုင်မောင်းတယ်လို့တွေ့ရတယ်ဘီနာကငါမျက်နှာဘယ်သွန်းထားမလဲငါသီလသမာဓိပညာအကျင့်ဘယ်သွန်းထားမလဲငါဂုံသိက်ကဘယ်မှာသွန်းထားမလဲဘယ်ဟန်လဲစိတ်သက်ကောင်းဆိုတာအတန်းနည်းနည်းမာတော့လားဟမ်စွကျင်နဲ့လာတရားနာရတာပဲကိုရိုက်နဲ့ကိုပဲစွကျင်နဲ့နာလဲဒီတရားပဲကိုတုံးလုံးလာနာလဲဒီတရားပဲခြေသီးလေးမတက်ဖဲနဲ့လာနာလဲဒီတရားခြေသီးတက်ပြီးလာနာလဲဒီတရားဒါပေမဲ့ဘာကွာနေလဲစိတ်ကွာနေတယ်စိတ်กว่านี่ดิดูนั้นก็เจ้าตะกาตะกมานี่เจ้าตะกาดิอดิกานี่แหละแลมောင်เมดิ9รอบลาซั้นมောင်นี่9รอบตั้นสีไอ้นี่ผู่นี่ดิโหดเปียวซั้นสွจ่มาบาได้หลูละญูถอง
他们都在忙呢，可能要弄十几二年半了。十几二年，我这都呢，我这都也死他弄瓜乱的，弄瓜乱的。但伢今年说了，我都去台里用呢，没比不了没吧？古时的古古面下来。但如果来的哪里可能要高些来的，可能要弄些时间嘛，把这路来炒了。爸爸的片，公爸的，把业绩的来，谁的业绩的？说多少回撒家，撒家的你撒家给的，看哪一些哪一，土方阿们的路上对面的，牙膏出来表表吧呢，把都牙膏出来，那你撒家的你变表来不呢？ဘုဒ္ဓဓမ္မံဒီတိတိဘုဒ္ဓသစ္စာလေးပါးသည့်ဉာဏ်ရှိတော်မူသောမြတ်စွာဘုရားသည်ဓမ္မံတရားကိုဒီတိတိဟောတော်မူ၏ဟိုဘက်ကြတော့ပကဝါတာဝဋ္ထိယံဝိဟရတိပကဝါဘုံကြီးတော်မူသောမြတ်စွာဘုရားသည်တာဝဋ္ထိယံတာဝဋ္ထိပြည်၌ဇေတဝန်ကျောင်း၌ပေါ့ဝိဟရတိသတင်းသုံး၏ဉာဏ်ရှိတဲ့ဘုရားတရားဟောတယ်ဘုံကြီးတဲ့ဘုရားဘာလုပ်တယ်တန်ဝုထိမှတရင်သုံးတန်ဝုထိဇီရဝံကြောင့်မှတရင်သုံးအရာကောက်ဆိုတာဘာလေစัจဇာတန်းနေကိုမေးတဲ့အခါဘုဒ္ဓဓမ္မံဒီတိတိနေရာမှာပကဝါဓမ္မံဒီတိတိလို့ရှိသလားရှိမရှိဘူးတန်ရဏတင်ထေအရှင်ဤဏ္ဍံပြုခဲ့တော်မူခဲ့ကြတာဖျားတရားခေါ်တယ်ဘေးဖျားရဲ့ဂုံတွေအများကြီးဘုံကြည့်တော်မူသောမြတ်စွာဘုရားသည်တရားခေါ်ဤဉာဏ်ရှိတော်မူသောမြတ်စွာဘုရားသည်တရားခေါ်ဤဘုံကြည့်တဲ့သူနဲ့ဉာဏ်ရှိတဲ့သူဘုရားတရားခေါ်မှလေဉာဏ်ရှိတဲ့သူကဘေးတရားခေါ်လို့ရတယ်ဓမ္မံဒီတိတိတရားခေါ်လို့ရတာဘုံကြည့်တဲ့သူကြတော့တရားခေါ်သည်ဖြစ်စီမခေါ်သည်ဖြစ်စီကြောင်းမှလျောင်းထိုင်ရသွားလေးပါဣရိယာနဲ့ရွှေချောင်းပြောင်ပြောင်နဲ့နေနိုင်တာဒီညံရှိလို့လားဘုံကြီးလို့လားအဲ့ဒါကိုအရာောက်ခေါ်တယ်ကရိယာလေးကြီးလိုက်တာနဲ့မြန်မာလိုကတ္တကံကရိယာလေးကြီးလိုက်တာနဲ့ဒါဘလို့ပုံကိုလေတရားခေါ်တဲ့ဆိုကရိယာဘုံကြီးကြီးမကြီးကြီးမဆိုင်တော့ဘူးဟုတ်လားတရားခေါ်တဲ့ဆိုရင်ဘလို့လူမှခေါ်နိုင်တာလေဉာဏ်ရှိတဲ့သူမှခေါ်နိုင်တာဘုရားရှင်ကိုရောမြတ်ကြီးဆိုတော့တပ္ပိညုတဉာဏ်ရှိတော်မူသောဘောသစ္စာလေးပါးသိတော်မူသောမြတ်စွာဘုရားတရားဟောတယ်ဟိုကဘုံကြီးတာဘုံကြီးတာပါလေရွှေချောင်းနဲ့နေလို့ရတယ်ဘုဒ္ဓတာဝတိယံဒီဘုဒ္ဓတာဝတိယံဝိရတိလို့မသုံးမှုစာမှာရှုပ်သွားတာခုပြောတာဘုဒ္ဓဓမ္မံဒီတိတိတောင်မှာဓမ္မဘေဓမ္မဟောမှာလေဘုဒ္ဓမြတ်စွာဘုရားသည်ဝိနည်းဓမ္မံဝိနည်းတရားတော်ကိုဒီတိတိဟော၏ဘုဒ္ဓမြတ်စွာဘုရားသည်သုတ်တန္တဓမ္မံသုတ်တန္တရားတော်ကိုဒီတိတိဟောတော်မူ၏ဘုဒ္ဓမြတ်စွာဘုရားသည်အဘိဓမ္မံတရားဓမ္မံအဘိဓမ္မံတရားကိုဒီတိတိဟောတော်မူ၏လို့တရားဘယ်နှမျိုး꿰ရသွားလဲ၃မျိုး꿰ရသွားတယ်၃မျိုး꿰ရသွားတယ်အဲ့ဒီသုံးမျိုး꿰တာနဲ့အမြ၊ဖယံတရားခေါ်တယ်၊ဝိနည်းတရားတော်ကိုခေါ်တယ်၊ကရုဏာနဲ့ကရုဏာယမဟာကရုဏာယမဟာကရုဏာတော်နဲ့ခေါ်တာဘုဒ္ဓမြတ်စွာဘုရားသည်သုတ်တန်တံဓမ္မံသုတ်တန်တရားတော်ကိုဒီတိတိခေါ်ဤဘာနဲ့ခေါ်တာလဲမဟာမေတ္တာမေတ္တာယမေတ္တာနဲ့ခေါ်တာဘုဒ္ဓမြတ်စွာဘုရားသည်အဘိဓမ္မံအဘိဓမ္မံတရားတော်ကိုဒေသေတိဟောတော်မူ၏။ဘာနဲ့ဟောတာလဲ။မဟာပညာယပညာဉာဏ်နဲ့ဟောတာ။အရာကောက်ဆိုတာသည်ဝိနည်းတရားတော်ကိုပညာဟောနေတဲ့အချိန်မှာဘုရားရှင်ကိုရောမြတ်ကြီးရဲ့စိတ်တော်မှာဗာရီဖြစ်မဟာကရုဏာတွေဖြစ်နေတာ။ဘုရားရှင်ကိုရောမြတ်ကြီးသုတ်တန်ဒေသနာတော်ဟောနေတဲ့အခါမှာစိတ်တော်မှာဗာဖြစ်မေတ္တာတွေဖြစ်ကရုဏာမရှိဘူးမတော်မဟုတ်ဘူးနော်သူအလုံးလုံးနေတာကိုပြောတာဘုဒ္ဓဓမ္မံဒေသေတိအဘိဓမ္မာကိုဟောတဲ့အချိန်ဘာဖြစ်လဲမဟာပညာတော်ကြီးဖြစ်နေတာမြင့်တန်ကရုဏာမရှိဘူးလို့ပြောလို့မရဘူးဘယ်ဟာအဓိကကြားနေသလဲ
တော့ဟောတဲ့တရားလုတ်တဲ့အလုတ်နေတဲ့အနေထိုင်မှာကိုယ်စိတ်ဓာတ်တွေကိုပေါ်ပြတယ်ဓမ္မစရိယစာကြံန်းဆိုတာစာလေးတစ်လုံးတွေ့လိုက်ရင်အဲ့ဒါအရာကောက်စမ်းဘယ်စိတ်ထိရောက်နေသလဲဘုရားရှင်ကိုယ်တော်မြတ်ကြီးကိုဘာထောက်ပံ့နေလဲပညာထောက်ပံ့နေဟိတုပိစယောလာအာရမဏပိစယောလာအဓိပတိပိစယောလာ24ပစ္စည်းနဲ့ကောက်ကြည့်တယ်ဆိုခုနအဲ့ဒါစာချခဲ့တန်ဃာတော်ဒီကြွလာဘာလျက်ကေနဲ့အိနေအဝတ်အစားလေးနဲ့လုံနေတဲ့သူရဲ့စိတ်ဟာဘာစိတ်လဲကြည်တယ်ရှင်းလားခုပြောတာဟိုလူကြီးလှုပ်ဖို့မဟုတ်ပါဘူးဘိုက်ကဘူးခြေသီးကပြုံးပြောလိုက်ချင်းဘယ်သူမှရှိုးပြရအောင်ပြောတာမဟုတ်ဘူးကိုယ်စိတ်မှာဘာရှိတယ်လဲကိုကြည့်စီချင်တာကိုယ်စိတ်မှာဘာရှိတယ်လဲကိုသိစီချင်တာတချို့ရှိပါတယ်ဆရာတော်ကတရားခေါ်နေရှိကမျက်စိမှုတ်ပြီးတရားဤမှန်နေဟာတရားခေါ်တရားနာတဲ့အချိန်မှာဘာပြထမ်းရမှာလဲကိုယ်စိတ်ကတူရတယောက်တည်းစိတ်ညံမှာတရားထိုင်နေဘာစိတ်ပြထမ်းရမှာလဲစိတ်တက်ကောင်းတော့စိတ်တက်ကောင်းမယ်သူ့အတန်သူအဝင်ခွင်ညာမရှိဘလို့ကြောက်စရာကောင်းလဲဟုတ်ပါဘူးယဟန်တန်ဃာတွေစာချတယ်ဆိုတာဘာတုံးလို့သိအောင်လို့လည်းပြောပြတာပါပြောပြတာပါတကယ်တမ်းသမှုရိယသစ္စာတဏှာကိုပယ်မယ်ဆိုရင်နိဒ္ဒနာနဲ့ပဲပယ်လို့ရတဏှာရှိတဲ့စိတ်ဟာစိတ်သက်ဆိုးဆိုဘာနဲ့ပဲပေးရမယ်စိတ်သက်ကောင်းနဲ့ပေးရဒုက္ခသတ္တပြောစကားနားမထောင်တတ်တဲ့စိတ်သက်ကိုသောကသတ္တပြောစကားနားထောင်တတ်တဲ့စိတ်နဲ့ပြောစကားနားထောင်တတ်တဲ့ဆိုကလေးကပြောတဲ့သူကိုလည်းလေးစားတယ်လीပြောတဲ့စကားကိုလည်းလေးစားတယ်လीကိုယ်တန်တမလေးစားတာကိုရယူခံနိုင်တဲ့တတ္တိရှိတယ်လीတရားအရေးကြီးတယ်နော်တရားဆိုတာဘလို့အထောက်အမှတုံးကိုလာခဲ့ပါတကယ်လူကြီးအမျိုးဆုံးပြောပြပါမယ်ဒီလိုမဟုတ်သေးရင်ဒီလိုပြောပြမယ်ဒီလိုမဟုတ်သေးရင်ဒီလိုပြောပြမယ်မိတ်ဆွေကောင်းနဲ့ဆက်ဆံဖို့ရာအတွင်းတချို့ရှိတယ်နွမ်းမတဲ့သူကချမ်းသာတဲ့သူကိုကြည့်မရကိုကံကိုအကျိုးပြီးမမှန်လို့မတန်လို့ကိုဆင်းရဲနေတာကိုသူ့အကျိုးပြီးမှန်လို့တန်လို့ချမ်းသာတဲ့သူကိုကြည့်မရဘူးဆိုကြတဲ့ကံစိုးမိုးမောင်ပြန်ကြဘလို့မှမကြည်ပွားနိုင်တော့ကိုကံအကျိုးပေးလို့ပြည့်စုံချမ်းသာနေတဲ့သူတွေကကံအကျိုးမပေးသေးလို့မွေးနေတဲ့သူတွေကိုမတရားနှိမ်ရင်လည်းဘလို့ဆိုးတဲ့စိတ်ဓာတ်လေအဲ့ဒီစိတ်ဓာတ်ဒီအဲ့ဒီစိတ်ဓာတ်မျိုးတွေကိုလုံးဝမရှိမှနိဗ္ဗာန်နဲ့တန်မှာကလျာဏမိတ်တ္တာမိတ်ဆွေကောင်းတဲ့ပေါင်းတယ်ဆိုတာဆင်းရဲချမ်းသာနဲ့မဆိုင်ဘူးဆင်းရဲတဲ့သူကိုလည်းတဏှာတားမယ်ချမ်းသာတဲ့သူကိုလည်းမုဒိတံဝမ်းမြောက်ဝမ်းသာဖြစ်ရမယ်ဒါကိုအပိုင်မယ်ကလျာဏမိတ်တာသူကလျာဏဖြစ်ဖို့ကသူအပိုင်မယ်အဲ့တော့ကို့မှာဘာစိတ်ဓာတ်တွေနဲ့ပေါ့လူလူချင်းပေါင်းတာမဟုတ်ဘူးဟေးစိတ်ဓာတ်ပေါင်းနေတာဟိရှင်းလားခုပြောတာလူလူချင်းပေါင်းတာမဟုတ်ပါလေစိတ်ဓာတ်စိတ်ဓာတ်ချင်းပေါင်းနေတာဟိအဲ့ဒါမှဓမ္မဓမ္မချင်းပေါင်းတယ်လို့ခေါ်တယ်ပြန်ပြောဦးမယ်ကွယ်အဲ့ဒီဒုက္ကမောင်းတဲ့သူတွေဘလို့စီကံမရှိအောင်ဒုက္ကမောင်းတာတော့မှဒါလို့စီကံမရှိဘလို့တခြားလူတွေဆိုဘလို့များနေလိုက်မလဲလို့ဖုကနေဖုကနေဆိုဒုနာနေဒုနဲ့လူပေါင်းစရာမလိုဘူးစိတ်တက်ပေါင်းစမ်းပါလူပေါင်းစရာမလိုပါဘူးစိတ်တက်ပေါင်းစမ်းပါဒုမှစီကံမရှိတာကြာဘလို့မှမခံနိုင်အဲ့ဒီမြင်းခိုးကြောဒီကြောပါမြင်းဖြောင်းကြီးဆွဲထားတယ်ပြတ်တောင်းပြတ်တော့မဟုတ်ဘဲနဲ့ကိုယ်ရင်လေခင်ဗျာဆင်းတော့မယ်ကွာဆို तू ကိုယ်နေတော့ကာရကဖွင့်ပြီးဆင်းတာလူလူချင်းပေါင်းဝမှာမဟုတ်ဘူးစိတ်တက်ချင်းပေါင်းဝမှာရှင်းလားခုပြောတာခုဒီမှာလာတဲ့သူတွေတို့နဲ့ပေါင်းနိုင်လားစိတ်တက်မမလာပါတော့ဟဲ့တို့ပါသူတို့စိတ်တက်တွေရောက်ကုန်ရင်တော့ဒုက္ခသုံးမျိုးအနေနဲ့ကျင့်စရာကအာလောဘအာဒောသအာမောဟအာလောဘကုသလမူလအာဒောသကုသလမူလအာမောဟကုသလမူလ
Kudu pichong pichong kudu ye adika pichong loba gina doda gina moha gina eran chimu biorabe. Tana tamuriya desa loba go peji an loba madaba bruam nine. Doda go kili dago peji an doda madaba bruam nine. Moha kili dago peji an moha madaba bruam nine. Tegitiyachi amaga bali. Say Gongwiame, Durogone, Bongame, Asoma, Kanyuame, Loba Mapio, Niame, Doda Mapio, Niame, Moha Mapio, Niame, Edave, Edave. Pichinarigo, Sho Sho Biame, Lujinarigo, Sho Sho Biame, Tinanje Darigo, Sho Sho Biame, Madi Darigo, Yo on Lubiam. Never Liari. Come on, we done yoga. But one, we done yoga. Deity, we done yoga. Always are we done yoga. Ngamu, ngamu, deyachimu, ngamu, jaro. Tada, we are the deep, the madi, binya, di ngamu. Sama, beloved, deyachibu, jini, pure beat, hard the lace, hoy. Tada, pure umbaluji, amly. What do you appear on Blue Giamle, the DP on Blue Giamle, the Madipi on Blue Giamle, Binya P on Blue Giamle, pure beat had a way. Guma the Rashi Michi go in the yare. Hold on. Guma the Rashi Michi go in the yare. What do you see Michi go in the yare? The Dishi Michi go in the yare, the Madishi Michi go in the yare, Binya Shimishi go in the yare. Kuma sekong si misi go yendi da biokai bida. Dungi runga yandamanan toke. Yandamanan chingere. Sane bine balido thakra ritri roma. Pio lai da. Go chingere di daima lasu pio lai da. Kuma dara si misi diya. Chimu jini biome. Dungi runga jina yin biopa me. Don't get on a blue ching and don't so you DBC the Kuyai, Tumyang Nasi, La Downy Redo, say Muira. Go check the BC to ตะนั้นลงหลูเลเซจอมมาบะนออเซอูลายะยะเออนั่นนี่เมปอกดาตะกูก็ตะโบจ่าดาลิอังกฤษสาสติงกันสาดาลิกูว่าบ้านติไอ้จะมาเอบีซีดิเตียนอ่ะแล้วไม่ดีซาอูลิยะတော့โอ้เมผอกดาปอกเลยสุเปียวเลยสึกก็มวยดิตุ๊เมียนล่ะอยู่งาปีไหนล่ะตุ๊เมียนหลูจีนปีไหนล่ะไม่ไหนได้คํามากูปอกดาเยตุ๊เมียนปอกดาเยเบยก่อ อ๋อไอ้กูป้องด่ากองกูแม้ปอกปีดาตุนเนี่ยปี้ผู้อนินี้ตาตาตุนเพียงกูเพียงเบ้ไหนตาตองกูป้องด่ากองเลยเด้ไก่สาเด้มาเปล่าดาลีเปล่ามั้ยน้ำย้อเด้สึกกะลีมวยจีซ้ํามาเด้หลู่จีนเด้สึกกะลีแลมวยจีซ้ํามา กูอ่ะน้ำย้อเด้อตุยลีเนี่ยน้ำย้อเด้สึกลีมวยเด้อคํามากูสึกกะลีก็ช่อๆชุชุไล่ตัวยิงกูตลอดอดไม่จ่าได้กองหลู่โบสึกลีมวยจีซ้ํามาเด้หลู่โบสึกลีมวยเด้อคํามาเสมวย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 บะลูมากูเสมตู้หน่ายมูหลู่โบกูไม่ซึนซ้าหน่ายมูสอยิงกูตลอดอดไม่จ่าได้กองชุบทวนล่ะ มันหลู่โบจาတော့บาพี่เลยมวยနိုင်နေหลู่โบจามะมวยနိုင်ဘူးတဲ့အဲ့ဒါကို့မှာဘာသာတရားမှမရှိတဲ့သူหลู่โบจาတော့หลู่โบစဉ်းစားလိုက်တာနဲ့ဟောနဲ့ဘာတွေဘာတွေဘာတွေအကုန်လုံးတန်းစီပြီးကို့စိတ်ကလေးကတော့ရှောက်ပက်ခန္တတိหลู่โบရအတွက်တိုးဝင်သွားတဲ့စိတ်ကုစိတ်တန်းနေကိုအများကြီးတဲ့ဝင်သွားရင်ကို့တရားတရားရှိတာလေ Namiobo don't do what my pigeon is saying, Muijida,
mui jilu si ini, na bukan dari dia. Cetak mui mina tu dah logo tu mau dua hari ni, nama yang apa? Nama yang apa? Cetak mui mina tu dah lo, tu mau dua hari ni kau sih kan? Kuliya di boleh. Aku nama yang apa? Tu ni dah la, luar mana tu ni dah la. Hui, kebio. Nama yang apa? Tu ni dah la, luar mana tu ni dah la. Gerung a duga namio jige bude, tapi segan lemakam. Biji ge bude, tapi matu daru. Taman dan jora beli. Turukong ni esik dah, kau na duwe, adem biu ni de, makau na duwe, nausong belau tiba, duwe lugu mayau de. Makau na gu duwe lugu mayau, senjang lugu mayau de, he, edi semu yau si jena. Siapa? Macam? Siapa? Siapa la? Dia atau mesti la? Hmm? Dia atau mesti la? Belu atau? Horong horong dia tiba. Lujin teme muka magu senang lagi sama hari. Sunlo kamu, sunlo nena kamu, nika magu senang lagi sama hari. Kamu kau waktu ayong, kamu kau ni kau lujin dada waktu kamu kili dari ne senang re kamu kusik geliga. Cetau mui miti dalo kau tungsung ni ada de. Kusik senang re biwi biro. Main biro, macam dek ayah tak kan ni, kulo ni ane lu mesti gule. Ini nunggu cawce lebih am boleh la, no? Boleh nunggu cawce. Hei ni ada dulu kau cawce biro, kau zara, kau mending belum cipta lu. Soalnya ni sah, aku bawa koram yang lu ni dulu. Sudah sahaja yang pura sedang berukat hari ini pula ke hari. Tiada cina sudah biarlah seibu siapa tulis sama hari. Biarlah seibu siapa di tulis sama hari. Tulis jiwa hari seibu siapa di tulis burahwe. Seibu siapa di tulis burahwe. Seibu siapa di tulis burahwe. Tui lagi dah ingkung segelir, tungsok doa, matui robu so, tuh rohuk lah biri. Si mabuzi ali tui lagi dah, oh, buzi ama malove suramyo soi, enak ya dah si dale. Thaiye thaima ya cie ya ba doa cie doa ba, leong yang leong ma, kusik gelir alu alu ni dah ha, bawa nalu kore. Dunia aku doha bi nyeze jine tui ri tui jita mahre. Tui jilu flusu dua rasi dulu, madua apa ni tungsung ni rale si dale. Tumi aku kunci sangsok tanaji ni dua li tui zamale. Kerana masih dia tumi ari dua mil tui ku tui meyau. Kerana si dia tu jadu tui si aku meluang lulu, tuan ni dale. Tanah temuria desa aku naik tanaga luai biru pemeng nai nai lumsi ure. Kama wotu, kama kili dahne, nedemu sorago, nikama ga luhebi, penai ne lumishi ure. Biabara maci nemu go, hei, bubamu go, abiabara ga luhebi, penai ne lu, mishi ure. Luwa lu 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 gara, dama ga dama lu lu gharare. Kubalu atau ni dale, kubalu ci ni dale, bianci ba. Lu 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 nai na, lu lu nai na go, niya temani ne re. Lulu nai nanti yang mau buhi, bukanlah biawara lulu dah dapa, lulu dah ha baju si amale, turu orang dah mari adua ma, turu orang sedar di dua ma,
Kau ni sejuta di dua, atau gua biura gua luar luar luar. Macam kau ni sejuta gua pay naik na badul le, kau ni sejuta. Kau ni sejuta pay. Tu ngengeri kan atau keda, edi ni de atau ke burehi, di bahu gua gua. Nampi oji de, ya lah, maya ulah, maya, mana nampi oda bu, tapi terkali tu nampi oda de. Bijin lujin eh, oh bijin lujin eh, takhalil jadu mah bijin lujin ya. Enah aku sih aci ni li kudi ni dah. Di dia ro biasa korang mesti khoge de dia, asyik dari muda mati mesti khoge de dia. Datuk dera datuk dan sera, datuk dera bawa kami, dama nipan apa dia. Tukar tanda kriya ya, dama ganda wimosana, eri sokri puile ini dari ko piobit naina ha. Tidak apa sih dia? Biar biar bahame, tanda uri ada di tempat di bina umat biar dia. Nale yang lau ni biar biara di dia aku. Sida suhu bahane be mana? Ayoni do mana di kana bahane be mana? Pasal biar be amala, degi be amala. Eh dah ada gol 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 boh. Tukang hobi pun yang mendat de, piobi yang mendat de, life belu le miao, life belu miao sah. Tergerang jaro, macam mana si dago belu apa belu ni ni tanda, kuha gurau lene sweatulu belu yara bu, macam mana si dago, macam mana si dago muidong amping ada belu yari, macam mana si dago kain ni nadi gu petok je buha, macam mana si dago kain labu yiji deh. Ajaran makamnya sejuta gopay naik bawa, ajaran makamnya sejuta, siapa boleh yeji dah? Tadi yang atau dia ni, desa lewat dia yang atau dia ni ne biol le, dokah desa gua pancah dia, macam tu muriyan desa gua, payah me, dirchan lewat thale, tu loga butuh zin, logi ludaari ha, loga ne sayna nakuwe dika biol jadu. Hobe kan niroda desa nai bano, megan desa megan sebaru kena thalai bau kue. Tu cia me cia, cung nama aku pancah dia me jubiri. Cung nama sung nama di aku pancah dia me. Tumurian desa sida sugu balu amale, paya me, dan dia cie niwe. Longga ma simpiran le sihir, ma piran le sihir. Cina rana sih de, Cina rana sih de. Kuah asin pira ne, ma pira aku bayar jai. Bayar aku macai. Bayar aku bayar je. Bayar aku kain haji. Edi asin pira ma pira, kau ma kau suh ma suh cai ma cai suh dahliha. Kain haya ma ma hubu, bayar haya ma le, ma hubu di dapori siwa lalu dia mahi. Hongla. Tak apa orang laku biola. Tiang tanglo na biri. Tiang tanglo sembi biri. Sembi rane tiang tanglo na rane beha beha malai. Na rane cium na be sembi rane. Sembi biri rane cium na be na rane cium na mana rane cium. Tergerak jadu na rane mana rane tu dibawa dilusi bala ludiya malai. Asim biran ma biran kan tu dibawa ajaubi, terlalu siwa lalu dia mahve. Edi cung nama sun nama dia, pen ni nama kalap balu, pen jin ni nama kalap balu, pelu le maya dalu, nila ma mahmure. Nale lah, mungkin orang khotshar. Nale lah, hola, kekoi dulu. Karena kau ini najis kai kebeba, simpiran mabiran ini nara ni karena kau nara menara karena sejdeh mana nara menara si de, hola, sejdeh mana majinat najinat dah si de, sejdeh mana jinat dah ni majinat dah beha beha malle, ha? Beha beha malle, beha lido beha malle, senja jili desa liban dia ni. Ngada nama macin nade dawori poni bala, ngada nama cin nade dawori poni bana. Eri poni dah golongan pencah dia me dokah desa re.
Payama Mahopudi. Badu Bayamale, Bada, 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 Gardenet, honey. China near a chong lobago, Payame. Machina did a chong todago, Payame. China de Machina de Suragado. Painchanti Yama. A simbira mabira, Logama, a simbira mabira. A simbile petabu mo, a simbile pebu mo. A simbiare, a jawi, kudhugo, do on loa me. A simabiare, a jawi, agudugo, loa pea me. Sendo la dea antoda. Pavoda namaluna da ye jide. Pamam hodali in a cat luin. Pamam hodali in a cat luin. လေတနာပြည့်တယ်လို့ပေါ့ကွကိုပြဖူးတာကိုပြောလို့လေတနာပြည့်တယ်လို့ဟိုးဝီမှာတက်ခဲ့ရှိတယ်တဲတဲ့ဆိုရင်ကလေးဆက်ဝိုင်းရတာပေါ့နည်းနည်းလေးလွဲတာရေမြန်းမြန်းလွဲတာရေဘယ်ဟာလွဲလွဲတာကြီးပဲအခုပိုင်းခြားသိရမယ့်ဟာကိုကိုကဘာလို့ချင်လဲပေးရင်ချင်းနေတယ်ပေးပေးချင်းနဲ့ဟာပေးရမယ့်ဟာကြတော့ကိုကမသိ အဲ့ဒါကိုတရားအထုတ်တယ်လို့မခေါ်ဘူးအဲ့ဒါကိုတရားအထုတ်တယ်ဆိုတာပိုင်းခြားသိတဲ့ဟာကိုလေပိုင်းခြားသိရမယ့်ဟာကိုလေသိရမယ်ပင်ရမယ်ကိုလေပင်ရမယ်ဘသူပင်ရမလဲကျုံသမျှဆုံသမျှတွေဟာအကျိုးပေးအနေနဲ့ပိုင်းခြားသိရမယ်တရားအဲ့ဒါဒီဖြစ်ကြောင်းနေဟာဘာလို့ရမလဲပယ်ရမယ်တရားပဲချမ်းသာတာကိုကုသိုလ်ဆိုရင်တော့ကုသိုလ်ကိုတူအောင်လုပ်ရမယ် တရားပဲဆင်းရဲတာတွေအစင်မပြေတာတွေကိုဖြစ်စီတာကအကုသိုလ်ဆိုရင်တော့အကုသိုလ်ကိုပင်ရမယ့်တရားပဲပြန်ပြောပါမယ်တရားအထုံနည်းဘလုံးအထုံမှလေမကောင်းတဲ့စိတ်ကိုလေမွေးကြည့်သမှာတိပါပြီကွယ်မကောင်းတဲ့စိတ်ရုတ်တော်မလားမကောင်းတဲ့စိတ်ကိုလေဘာလို့ကြည့်ရမလဲမွေးကြည့်ရမှာကောင်းတဲ့စိတ်ကိုလေမွေးကြည့်ရမှာအော်ဒီမှာအဖွားတွေပါတယ်ပါလားမြည်တယ်နဲ့ခွဲအိပ်ဘူးလား ဖူပြာတရားနေမြည်တွေကိုလှမ်းစိတ်ပူတာရေမပူတာရေဘယ်ဟာကမြည်ကိုချစ်ရရောက်မြည်ကိုလှမ်းပူတာရေမပူတာရေဘယ်ဟာချစ်ရမြည်ကိုချစ်ရရောက်ဩမြည်မရှိဘူးနဲ့တူနေစိတ်ပူစရာတွေမရှိဘူးလားရှိလားအိမ်မှာရှိပါဗျာဩအေး ဘယ်ပေါ်လဲအိမ်ကဘယ်နှလုံးရှိလို့ဖြစ်နိုင်ငံတကာမှာရောမြန်မာပြည်ထဲမှာကျောင်းတွေအများကြီးအိမ်ကြီးလို့သာများလို့သာစိတ်ပူကြစရန်ဆိုရင်တို့ဖြစ်သဘင်အောင်ရှိတော့မှာမဟုတ်အုံးမလေးဩဩတာသမီရှိကြလားရှိပါဗျာစိတ်ပူလား သာသမီရှိလို့သာစိတ်ပူကြစရဲဆိုငါသာသမီတွေကတကဘာလုံးပြန်နေတာဟိုနေ့ကဂျပန်သွားတဲ်သမီးရင်အင်္ဂမာလဲအမေရိကန်သွားတဲ်သမီးရယ်အာခရီးတော်ဆယ်နှစ်ရုပ်တယ်ဆယ်နှစ်ကဘာလဲသူတို့နဲ့အစည်းအဝေးရှိတယ်ဖုန်းနဲ့အစည်းအဝေးပညာရေးတစ်ခုအတွက်ဟာဗတ်တက္ကသိုလ်မှာမာစတာပြီးပြီးတော့နာဆာမှာရဆတ်စလုတ်နေတယ် ဒီပြန်လာပြီးလှုပ်ဖို့ရအတွက်ဟုတ်တယ်ကနေ့ညပြောစရာရှိတယ်ဆယ်နှစ်ချင်းတာတကယ်ပါလုံးမှာငါသာသမီးတွေအများကြီးစိတ်သာပူကြစရန်ဆိုရင်ပလင်မော်ရင်ငုတ်တုတ်ပြန်တော်မူနေပြီစိတ်ပူကြစမ်းမှာဘလို့မှကိုပူလို့မရအောင်နေကြစမ်းမှာအရှင်ဖျံပူကြည့်ဖို့နေနေတာဒါပူမကြည့်တာကို ဘုကနေတော့ရှင်ကကိုပြောတာရှင်းလားရှင်ပါတယ်တရားဆိုတာဘာတော့သိဘူးလားသူများစီမံရှိတာလားကိုယ်စီမံရှိတာလားကောင်းတဲ့တရားလေးရှိတယ်မကောင်းတဲ့တရားလေးရှိတယ်အဲ့ဒါကိုခွဲခြားသိစမ်းမှာကိုယ်မှာဘာတွေအာသံနေသလဲကောင်းတဲ့တရားတွေရှိတယ်မကောင်းတဲ့တရားတွေရှိတယ်အဲ့ဒါလို့မှမသိနိုင်ရင်တို့ဘုရားကယဟန္တာဖြစ်အောင်ဟောမပေးဘူးတဲ့တရားရအောင်ဟောမပေးဘူးတဲ့ပင်ကိုအခြေခံစ
tiyame ati daya nyan banyan liro ba le sik kaung shi de sik kaung ma shi bu so ro a da ro ti ya de de aku ti yong ne ma ka bu chin ni ba pe lai bi pu ji ja sa man kwe sik pu lo ko sik ga to lo ko ma ya bu so yin hou bi ha a lu lu de myan pa hala shin phya de bi lo sik pu de phya pu lo ko de bi lo sik ga ma ya ro ဘန္ဒူရန်စစ်သူကြီးကတော့တွေ့တယ်မို့လားထောပတ်အိုလေးကြံကွဲနေအရှင်သာနေပုဒ္ဓမထေရဗုမာကြီးဒါကွဲတဲ့တဲ့သဘောလေးပဲနေဆန်တာအဲ့ကြမ်းမှာရင်ပတ်တဲ့ခါကြတဲ့ထိုးထားတဲ့ဟိုပါလေစာလွန်ပြတာဟုတ်တော့တားနေခင်မောင်ရောက်ကြတဲ့ဘာလို့ခံကဲပူဒတ်လားမပူဒတ်တဲ့သူကပူးကိုမပူဘူးတဲ့ နမျိုးရှိတာပေါ့ကမပူတာတော့တို့ညီမတွေဆိုကျွမ်းထမင်းဟိုချက်လို့ရှိရင်မလီလက်နီးလည်းမကင်ဘူးမအချတာသူတို့ကငါတို့တော့လက်နီးကင်ပြီးချတာလीလက်နီးကင်ချလို့မပူတာရယ်လက်နီးမပါဘဲနဲ့မပူတာရယ်တူလားတို့ကအခုခံလေးပါလို့မပူတာသူတို့ကပူနေကြမို့လို့ဟုတ်လား ဒီလူတွေကအခုခံပါလို့မပူတာလားပူနေကြမလို့မပူတာအမလီရရှင်ဖျားတလောက်ပူတာလောက်ကတော့တပည့်တော်တို့ကကောင်းပါလေဟောဒါဟုတ်သူတို့တရားထင်တာနဲ့တူတယ်ကိုယ်တန်တန်မာဟေးသူတော်ကောင်းတရားတည်းဟုသောစိတ်ကောင်းလေးတွေအများကြီးတစ်ခုလေးရှိရင်ကိုပဲအဲ့ဒါလေးနဲ့ဘယ်လောကရန်တွေ့တွေ့ဘာလို့မလဲကင်ပြီးအသာချပေးကင်ပြီးအသာချပေးအဲ့ဒီလက်ခုလက်နီးရှိတာဘလောက်အရာတာရှိတော့ မပူနဲ့ဗျာတပည့်တော်တို့ကဘလောက်ပူပူပါလို့နိုင်ပြီအပူလဲတွေးနိုင်ပြီအပူလဲစဉ်းစားနိုင်ပြီဘာဖြစ်လို့တော့ဟောကောင်းတယ်ပူနေကြတာတရားကြည့်နေအရေးကြီးပါတယ်စိတ်အလုတ်လုတ်ပါပစ္စလကမနေကြပါနဲ့အချိန်တွေကနှမျောစရာကြီးဘာပြောပြောနှက်ဖြန်ညံနေဒီလိုတရားဟောလို့မရတော့မနဲ့ပိုင်းနေလေပိုင်းတော့ပဲရမယ်ဟုတ်လားဒီလိုတရားနာခွင့်နဲ့ရမှာမဟုတ်တို့လဲခေါ်ခွင့် ਨੇ ရှိမှာမို့တို့လို့တို့ရှိသေးတယ်။နှစ်ဖြန်ဆိုရင်ပျော်ပွေသွားမယ်။ကလေးဝဲလူကြီးဝဲရှိသေးတယ်။ဟိုဘကံကလည်းဆရာတော်ကြွလာပါဦးနဲ့မင်းနေပြမယ်။ဘာရင်တော့။အဲ့တော့ရတဲ့အချိန်လေးမှာရတဲ့ရတဲ့နဲ့တရားလေးကိုရနိုင်တယ်လို့ဟောပေးပါလေ။စိတ်ကောင်းလေးတွေမွေးပေးပါ။စိတ်ကောင်းလေးတွေတူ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 မွေးပေးပါ။စိတ်သက်ဆိုးတွေတွေးတွေးနောက်လန်းအောင်ထိတွေးပေးပါ။ အဲ့ဒါတရားကျင့်တာပဲရှင်းမလားစာနဲ့ပြီနဲ့ဟောတာပါပဲအလို့ဟောတာမဟုတ်ပါဘူးကာမကိုစဉ်းစားရင်ဝင်တိုးသွားရင်ကာမဝိတ္တများတဲ့နိက္ခမဝိတ္တအာကောင်းတဲ့နိက္ခမကိုစဉ်းစားလို့လန်ကြရင်ကာမများတဲ့နိက္ခမစဉ်းစားလို့ဝင်တိုးသွားရင်နိက္ခမဝိတ္တများတဲ့အဲ့ဒါလို့ နေကမဝိတ္တအပြာပြာရဝိတ္တဝိဟိတဝိတ္တဒီနေဟောထားတဲ့တရားတော်တွေလည်းအများကြီးရှိပါတယ်အခုစိတ်ကောင်းလေးကိုစဉ်းစားပါစိတ်သက်ဆိုးလဲစဉ်းစားကြည့်ပါကိုယ်မှာဆိုးတာကောင်းတာရှိတာပတ်သက်ပြီးတော့သိပြီးတော့စဉ်းစားခြင်းမကောင်းတာဆိုရင်နောက်ပြန်ဆုံးနိုင်တဲ့အဆင့်ဖြစ်အောင်ကောင်းတာဆိုရင်မဆုံးနိုင်အောင်ရှေ့တိုးပြီးတော့ကောင်းတဲ့အတွေ့ကောင်းတဲ့အကြံကောင်းတဲ့အပြောကောင်းတဲ့အလုပ်တွေနဲ
ဒီနေ့ပဲကျင့်ကြံကြိုးကိုအားထုတ်သဖြင့်နိဗ္ဗာန်ကိုဆံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း